ဝဆင်းရဲမှ တန္တရာဝဆင်းရဲမှ လွတ်မြောက်၍ လွတ်မြောက်၍ နိဗ္ဗာန်ကို နိဗ္ဗာန်ကို အောက်ပြုပါရခြင်း မျက်မှောက်ပြုပါရခြင်း ကျိုးငါ အကျိုးငါ ဘုရားတရား ဖရာတရား သင်္ကာတိဟုသော တန်ဃာတိဟုသော သုံးပါးနှင့် ယရဏမြတ်သုံးပါးနှင့် သင်္ကာ၅ပါးရှိသော အင်္ဂါ၅ပါးရှိသော မြတ် သီလတော်မြတ် သိက္ခာပုဒ်တို့ကို သိက္ခာပုဒ်တို့ကို ကျင့်သုံးခံယူ ကျင့်သုံးခံယူ စောင့်တည်ပါ၏ အရှင်ဘုရား အရှင်ဖရာ ဒေနတမ္ပါတိတာ အမဘန်းနေပါ၏အရှင်ဖရာ ဒီရဲ့ချမ်းသာသောဣရိယာပုများဖြင့် တိုးတယ်နော် တရားများနာကြားနိုင်ပါပြီမနေ့ကပြောထားသလိုပါပဲအွန်လိုင်းတရားစခန်းဝင်တဲ့အခါမှာအရေးကြီးကံနှစ်ချက်ရှိပါတယ်နံပါတ်1အရေးကြီးဆုံးစိတ်ကံကတရားနာနေတဲ့အချိန်မှာမိမိတို့ရဲ့မိုက်ကလေးတွေပိတ်ထားဖို့လိုအပ်ပါတယ်မိုက်တွေပိတ်ထားဖို့လိုအပ်ပါတယ်နော်ကြားထုတ်တဲ့အချိန်တိုင်းမှာတော့မျက်နှာကိုပေါ်ဝါစီးဖို့လိုအပ်ပါတယ်ဘုရားတို့တရားနာတဲ့အခါမှာမိုက်တွေဖွင့်ထားမယ်ဆိုလို့ရှိရင်တရားဟောရတာလည်းအဆင်မပြေပါဘူးတရားနာကြတဲ့ပုဂ္ဂိုလ်တွေမှာလည်းပဲအနောက်ရှေ့ဖြစ်ပါတယ်အဆင်မပြေပါဘူးအဲ့ဒါကအတန်တိုးတာအတန်ကျဲတာဒါလေးတွေနဲ့လည်းပဲဦးဇင်းတို့ဒါလေးတွေဟာအင်တာနက်လိုင်းနဲ့လည်းပဲသက်ဆိုင်နေမယ်လို့ထင်ပါတယ်နော်အဲ့တော့ယနေ့မှာတော့မိမိတို့မောင်တော်မြေစင်ဒီကမ္မထံတေကမေတ္တာကမ္မထံရှိမှပွားများအတုပ်ပုံကိုသင်ကြားပေးပါမယ်ယနေ့မိမိတို့ကမ္မထံရှိမှပွားများအတုပ်ကြရပါမယ်မောင်တော်မြေစင်ဒီဆိုတာတမာတိထူထောင်ပြီးမှဥပဒနာဘက်ကိုကူးပြောင်းသည့်သမထဇာနိကဥပဒနာရှိမည်ဖြစ်ပါတယ်သမထပိုင်းမှာကိုယ်ဆောင်ကမ္မထံပိုင်းနဲ့ပင်တိုင်းကမ္မထံဆိုပြီးတော့နှစ်မျိုးရှိပါတယ်ကိုယ်ဆောင်ကမ္မထံဆိုတာဗုဒ္ဓနုတ္တိမေတ္တာစအတုပ္ပနတ္တိဆိုတဲ့ဒီကမ္မထံတွေဟာကိုယ်ဆောင်ကမ္မထံတွေလို့ခေါ်ပါတယ်အဲ့ဒီကိုယ်ဆောင်ကမ္မထံတွေဟာတိတ်ကိုရေးကြည့်ပါတယ်နော်ဗုဒ္ဓနုတ္တိကမ္မထံမေတ္တာကမ္မထံအတုပ္ပမရဏတိကမ္မထံဒီကမ္မထံသုံးရည်စီပေးပြီးတော့ရှုမှတ်ခိုင်းမှာဖြစ်ပါတယ်မနေ့ကတုန်းကဗုဒ္ဓနုတ္တိကမ္မထံဘုရားရှိတောင်လောက်မှာတက်တော်တင်ရှာမြတ်စွာဘုရားရှင်ကိုရောမြတ်ထိုင်နေတဲ့ဆိုတဲ့ပုံတော်လေးကိုအာရုံယူပြီးစိတ်ထဲကနေအရဟံအရဟံအရဟံဆိုပြီးတော့ရှင်းမှတ်ခဲ့ပါတယ်အဲဒါလိုရှင်းမှတ်ပွားများအထုတ်တဲ့အခါမှာမြတ်စွာဘုရားရှင်ကိုရောမြတ်ရဲ့ကိလေသာတရားတွေကင်းဝေးစင်ကြယ်တဲ့မျက်နှာတော်ဒီမျက်နှာတော်ကိုမြင်ပါများတော့မိတို့ရဲ့တဏ္ဍမှာတက်ကူးတဲ့နေရာဖြင့်အေးချမ်းလာပါလေ။ဗုဒ္ဓကုဏပွားသူမှာခန္ဓာစေတီထားတဲ့ဗုဒ္ဓနုတ္တိဘာဝနာကိုပွားတဲ့အခါမှာ
မိတို့ရဲ့ခန္ဓာကိုယ်ကြီးဟာစေတီကဲ့သို့အလားတန်တူပြီးအန္တရာယ်ကြီးကင်းရှင်းပါလေနော်အဲ့တော့ဗုဒ္ဓနုတ္တိဘောဝနာပွားများအထုတ်ခြင်းဖြင့်တရားတရားတန်ခါလို့ဆိုတဲ့ယန္နာမြတ်သုံးပါးပေါ်မှာလည်းပဲယုံကြည်မှုတတ္တတရားတွေတိုးပွားလာပါတယ်တတ္တရဲ့နောက်မှာဝိရိယဝိရိယရဲ့နောက်မှာတတိတတိရဲ့နောက်မှာသမာဓိတရားတွေတိုးပွားလာတယ်နောက်ပညာတွေတိုးပွားလာပါတယ်နော်အဲ့တော့အတန်မကြားရဘူးဆိုပြီးတော့မှဒီ message လေးတွေပို့နေတာနော်အဲ့တော့အတန်မကြားရတဲ့ပုံကိုယ်လေးတွေကဇုံးဝင်တာလေးတွေအစင်မပြေလို့ဖြစ်မယ်ထင်ပါတယ်အဲ့တော့ဇွန်ပြန်ပြီးတော့ဝင်တာလုပ်မယ်ဆိုလို့ရှိရင်စင်ပြေသွားမယ်လို့ထင်ပါတယ်နော်အတမကြားရတဲ့ဒီယောဂီပုဂ္ဂိုလ်လေးဇွန်ကနေပြီးတော့မှပြန်အောက်ပြီးမှပြန်ဝင်လိုက်တာပိုစင်ပြေသွားမယ်လို့ထင်ပါတယ်အဲ့ဒါကဦးဇင်းတို့မေတ္တာကမ္မထံအဲ့တော့ဒီနေ့မှာတော့မေတ္တာကမ္မထံသင်ကြားမှာဖြစ်ပါတယ်နော်မေတ္တာဆိုတာဒေါသရဲ့စန့်ကျင်ဘက်ဒေါသအာဃာတတရားကိုတိုက်ပြတဲ့အရာဟာမေတ္တာပဲဖြစ်ပါတယ်အဲ့တော့ဒီမေတ္တာတရားဟာတိတ်ကိုရည်ကြည်ပါတယ်လူအဖွဲ့အစည်းမှာမေတ္တာရှိဖို့လိုအပ်ပါတယ်မိသားစုတွင်းမှာလည်းပဲမေတ္တာရှိဖို့လိုအပ်ပါတယ်အဲ့တော့မေတ္တာတရားမရှိဘူးလို့ဆိုလို့ရှိရင်ဒေါသအာဃာတတရားတွေရောက်လာပြီးပူလောင်မှုတွေကြုံတွေ့ရတတ်ပါတယ်ဒါကြောင့်မေတ္တာအစားထိုးဖို့လိုအပ်ပါတယ်မေတ္တာမျက်လုံးမေတ္တာမျက်လုံးကရုဏာမျက်လုံးမုဒိတာမျက်လုံးဥပေက္ခမျက်လုံးဖြင့်ပဝန်းကျင်လောကကဘာကိုကြည့်ဖို့လိုအပ်ပါတယ်နော်ဆရာတော့အတန်မကြားတော့ပါဘူးဗျာဆရာတော်ဘက်က internet line ပြတ်သွားတယ်ထင်ပါတယ်ခင်ဗျာယောဂီများခဏလောက်စောင့်ပေးပါတန်ပဲပြောကြရအောင်နော်မေတ္တာဆိုတာတိတ်ကိုရည်ကြည်ပါလေပေါ့နော်မေတ္တာဆိုတဲ့အရာဟာလူဖွဲ့စည်းလူအတိုင်းဝိုင်းမှာမေတ္တာပါဖို့လိုအပ်ပါတယ်မြတ်စွာဘုရားရှင်ကိုရောမြတ်ကတယောက်တည်းနေတဲ့အခါမှာတတိပညာနဲ့နေအများနဲ့နေတဲ့အခါမှာခန္တီမေတ္တာတရားနဲ့နေပါဆိုပြီးတော့ဒီလိုဟောကြားထားတဲ့အရာလေးရှိပါတယ်တယောက်တည်းနေတဲ့အခါမှာတတိတရားပညာတရားရှိမှအဲ့ဒီပုဂ္ဂိုလ်ဟာဤချမ်းနိုင်ပါလေတတိပညာတတိတရားပညာတရားကင်းမဲ့မယ်ဆိုလို့ရှိရင်အာယုန်တွေနောက်တစ်ကောက်ကောက်လိုက်ပြီးတော့ပူလောင်ကြရပါမယ်ပူလောင်မှုဒီဖြစ်ပေါ်လာနိုင်ပါတယ်အဲ့တော့တရားတင်နေတဲ့အခါမှာတတိပညာရှိဖို့တိတ်ကိုလိုအပ်ပါတယ်အများနဲ့နေတဲ့အခါအများနဲ့လှုပ်လှုပ်ပြီးဆိုလို့ရှိရင်တော့တရားအားဖို့တိတ်ကိုလိုအပ်ပါတယ်ခန္တီဆိုတာဒီခန္ဓာမေတ္တာဆိုတဲ့ຢာဟာဘုရားအကျိုးလိုလားတဲ့စိတ်ရှိတယ်။ညာနဲ့နေတဲ့အခါမှာခန္တီမေတ္တာတရားလေးကိမှခန္တီမေတ္တာတရားထားနိုင်မှပဝန်းကျင်နဲ့ကိုယ်နဲ့ဟာအစဉ်ပြေမှုရှိပါတယ်။တရား
လုပ်ငန်းဆိုတာလည်းပဲမိမိနဲ့အတူပတ်ဝန်းကျင်တတလောကကဘာကြီးအေးချမ်းရာအေးချမ်းကြောင်းရှာရတဲ့အလုပ်ဖြစ်ပါတယ်တော့တရားထုတ်ပြီးဆိုလို့ရှိရင်ဦးဇင်းတို့ခန္တီမေတ္တာတရားရှိဖို့ဟာတိတ်ကိုလိုအပ်ပါတယ်အဲကြောင့်မို့ဦးဇင်းတို့ပြင်တိုင်းကမ္မထာအမတုတ်ခင်မှာဘုရားနုတ္တိကိုတရက်မေတ္တာကမ္မထာကိုတရက်ပြီးလို့ရှိရင်ပွားများအတုတ်ခံခြင်းပဲဖြစ်ပါတယ်မေတ္တာပွားတယ်ဆိုတာဒေါသအပူဒေါသတရားကိုတိုက်ထုတ်ခြင်းဖြစ်ပါတယ်ဒေါသဆိုတာမိလို့ပူလောင်တယ်မေတ္တာဆိုတာရှည်လို့အေးမြတယ်မိလို့ပူလောင်သည့်ဒေါသရဲ့နေရာမှာမေတ္တာကိုအစားထိုးပြီးတော့ရှုမှတ်ပွားများအထုတ်ခြင်းပဲဖြစ်ပါတယ်เนาะအဲ့တော့ဒေါသဆိုတဲ့သဘောတရားဟာဒုတောအတ္တနာတိဒုတောဓမ္မနပ္ပတတိအန္တဓမ္မတရားဟောတိဒေါသမြတ်ထွက်တဲ့ပုဂ္ဂိုလ်ဟာအကောင်အဆိုးအကြောင်းကျိုးတွေမသိနိုင်တော့ဘာတော့လှုပ်တဲ့ရတာတော့မလှုပ်တဲ့ရဒါတော့ကောင်းတာဒါတော့မကောင်းတာဒါတော့အကြောင်းတရားဒါတော့အကျိုးတရားစသည်အပြင်ခွဲခြားပြီးမသိနိုင်တော့ဘူးအဲ့တော့ဒေါသတရားရှိပြီဆိုရင်ဒေါသတရားဟာဒီဘဝမှာလည်းပဲကိုယ့်ရဲ့စီးပွားရေးလူမှုရေးဒီဆုံးရှုံးပျက်စီးတတ်တယ်လို့အဲ့ဒီဒေါသတရားကြီးနဲ့တည်လွန်ခဲ့မယ်ဆိုလို့ရှိရင်လည်းပဲဒေါသနဲ့တည်ငရဲပြီးမတူရောက်တတ်သည်လို့ဆိုတဲ့အတိုင်းအပင်ငရဲသူကြောက်ရွံ့နိုင်ပါတယ်ပေါ့နော်ဒါကြောင့်မို့ဒီဒေါသရဲ့နေရာမှာမေတ္တာကိုအစားထိုးပွားရမှာဖြစ်ပါတယ်အဲ့ဒါမေတ္တာကိုပွားတယ်ဆိုတာဥစဉ်တော့တတ္တလောကကြီးတစ်ခုလုံးကိုမေတ္တာမျက်လုံးကရုဏာမျက်လုံးမုဒိတာမျက်လုံးဥပ္ပက္ခမျက်လုံးဆိုလက်ပြမစိုးတရားတွေဖြင့်မြင်အောင်ကြည်ခြင်းဖြစ်ပါတယ်ဆိုလိုတာကတော့လူသားတယောက်ကနေပြီးလူသားတယောက်ကိုကြည့်တဲ့အခါမှာလူလို့မြင်တတ်တဲ့အမြင်မျိုးရှိဖို့ရတယ်ဒီမေတ္တာကမ္မဋ္ဌာန်းကိုပွားရခြင်းပဲဖြစ်ပါတယ်အဲ့တော့ဒီမေတ္တာတရားရှိမှဒါလည်းပတ်ဝန်းကျင်နဲ့ကိုယ်နဲ့ဟာအဆင်ပြေတာပါအဲ့ဒီမေတ္တာတရားပွားတဲ့အခါမှာအဓိကရေးကြည့်တာဘာလဲလို့ဆိုလို့ရှိရင်မေတ္တာပွားတဲ့ပုဂ္ဂိုလ်ဟာပုဂ္ဂိုလ်အရင်ဆုံးမေတ္တာပို့ရပါမယ်နံပါတ်1ကတော့ကိုပြဖို့မဲ့သူရဲ့ပုံကိုပေါ်လောင်အာရုံညွှတ်ရပါမယ်နံပါတ်3ကတော့ကိုနားလေလွယ်တဲ့ဘာသာစကားနဲ့ရွေးချယ်ပြီးတော့မေတ္တာပို့ရပါမယ်နံပါတ်4ကတော့စိတ်ထဲကနေလိုက်လဲနဲ့မေတ္တာပွားဖို့လိုအပ်ပါတယ်အဲ့တော့မေတ္တာပို့တဲ့ပုဂ္ဂိုလ်ယူစာမေတ္တာပို့ရခြင်းပါပုဂ္ဂိုလ်ယူဆုံးမေတ္တာဟာကိုယ့်ရဲ့ပြုံးပျော်ရွှင်နေတဲ့ပုံလေးဘလာအောင်အာရုံညစ်ပါကိုယ့်ရဲ့ပြုံးပျော်ရွှင်နေတဲ့ပုံလေးပေါ်လောင်အာရုံယူပြီးတော့မှမေတ္တာပေးပို့ပြီးနောက်တကကိုပေးပို့မဲ့သူရဲ့ပုံကိုပေါ်လောင်အာရုံယူပြီးတော့မှမေတ္တာပို့ရပါတယ်မေတ္တာပွားတော့မယ်လို့ဆိုလို့ရှိရင်ကိုကဘယ်သူ့ကိုမေတ္တာပို့မှလဲအဖေကိုမေတ္တာပို့မယ်ဆိုရင်အဖေရဲ့ပြုံးပျော်ရွှင်နေတဲ့ပုံလေးကိုအာရုံယူပြီးတော့မေတ္တာပို့ဆရာသမားကိုမေတ္တာပို့မယ်ဆိုလို့ရှိရင်ဆရာသမားကိုမေတ္တာပို့ပြုံးပျော်ရွှင်နေတဲ့ဆရာသမားရဲ့ပုံလေးကိုအာရုံယူပြီးတော့မှမေတ္တာပို့ပါအမေကိုမေတ္တာပို့မယ်ဆိုလို့ရှိရင်အမေရဲ့ပြုံး
ဆရာတော်ဘုရားအတမကြတော့ပါဘူးဗျာဆရာတော်ဘုရားမပိတ်နေတာတွေ့ပါတယ်ဗျာ အဲ့တော့မေတ္တာပွားတော့မယ်ဆိုလို့ရှိရင်အရေးကြီးတဲ့အချက်ရေးချင်ရှိပါတယ်နော်နံပါတ်1ကကိုယ့်ကိုယ်ရေဦးဆုံးမေတ္တာပို့ရပါမယ်နံပါတ်2ကပို့ပြီးပို့မဲ့သူရဲ့ဘုံကိုပေါ်လောင်အာရုံယူပြီးတော့မှမေတ္တာပြီးပို့ရပါမယ်နောက်ကနံပါတ်3ကကိုယ်နားလည်လွယ်တဲ့ဘာသာစကားနဲ့မေတ္တာပို့ရပါမယ်နောက်တစ်ခါနံပါတ်4ကတော့စိတ်ထဲကနေလိုက်လိုက်လဲလဲနဲ့မေတ္တာကိုပွားဖို့ရမှာဖြစ်ပါတယ်ဒီရေးချက်အရေးကြီးပါတယ်ပေါ့နော်အဲ့တော့နံပါတ်1ကပုဂ္ဂိုလ်ရှေးဥစွာမေတ္တာပို့ဖို့လိုအပ်ပါတယ်ကိုယ့်ရဲ့ပြုံးပျော်ရွှင်နေတဲ့ပုံလေးအာရုံယူပြီးတော့မှမေတ္တာပို့ပါနံပါတ်2ကကိုနားလည်လွယ်တဲ့ဘာသာစကားနဲ့မေတ္တာပို့ပါဘာမြန်မာလူမျိုးပြည်တည်အတွက်မှုဘာလို့ပဲမေတ္တာပို့ပေးပါနော်အတကားကိုကဘုရားမေတ္တာပို့ပါလေကိုမေတ္တာပေးဖို့မဲ့သူရဲ့ပုံကလေးကိုပေါ်လာအာရုံယူပြီးတော့မှမေတ္တာပို့ပါဒီကိုမေတ္တာပို့မယ်ဆိုလို့ရှိရင်အဖေရဲ့ပြုံးပျော်ရွှင်နေတဲ့ပုံလေးကိုအာရုံယူပါဆရာသမားကိုမေတ္တာပို့မယ်ဆိုလို့ရင်ဆရာသမားရဲ့ပြုံးပျော်ရွှင်နေတဲ့ပုံလေးကိုအာရုံယူပြီးတော့မှမေတ္တာပို့ပေးပါအဲ့ဒါကမေတ္တာပွားတော့မေလို့ဆိုလို့ရှိရင်စိတ်ထဲကနေလိုက်လိုက်လဲလဲနဲ့မေတ္တာတရားကိုပွားဖို့ပြရပါမယ်နော်ဒီလေးချက်အရေးကြီးပါတယ်အဲ့ဒါလိုရေးချက်ရေးကြည့်တယ်မျိုးမေတ္တာတရားကိုပွားတဲ့အခါမှာမေတ္တာလုံးဝမပွားရမယ့်ပုဂ္ဂိုလ်2ယောက်ဆိုတာရှိပါတယ်နံပါတ်1ကလိမ္မတူတဲ့ပုဂ္ဂိုလ်နဲ့နံပါတ်2ကအေးလို့တဲ့ပုဂ္ဂိုလ်ပါလိမ္မတူရာတေးသူမှာမေတ္တာမပွားနေတဲ့လိမ္မတူတဲ့ပုဂ္ဂိုလ်ကမေတ္တာပွားပြီးတော့ပွားမယ်ဆိုလို့ရှိရင်ဒါကတရားတွေဖြစ်ပေါ်လာနိုင်လို့အဲ့တော့လိမ္မတူဘူးဆိုတာတစ်စိမ့်လိမ္မတူတဲ့ပုဂ္ဂိုလ်ကိုပြောဆိုတာပါအမေနဲ့သားသမီးညီကိုမောင်နှမဆွေမျိုးညာတကာဆရာသမားဒီပုဂ္ဂိုလ်တွေကိုတော့မိတို့ပွားမယ်ဆိုလို့ရှိရင်ပွားလို့ရပါတယ်တစ်စိမ့်လိမ္မတူတဲ့ပုဂ္ဂိုလ်ကိုတော့တူတဲ့ကိုတိတန့်အာရုံယူပြီးတော့မေတ္တာမပွားရပါဘူးပေါ့နော်တဏှာရာကသဘောတရားတွေဖြစ်ပေါ်လာနိုင်လို့အတကတည်လွန်သွားတဲ့ပုဂ္ဂိုလ်ကိုလည်းပဲမေတ္တာမပွားရပါဘူးတည်လွန်သွားတဲ့ပုဂ္ဂိုလ်ကမေတ္တာပို့လို့မရဘူးလားလို့ဆိုလို့ရင်ပို့လို့တော့ရပါတယ်သို့တော့တည်လွန်တဲ့ပုဂ္ဂိုလ်စီကိုဒီမေတ္တာတရားဟာမရောက်တော့ပါဘူးအဲ့တော့ကိုယ်တည်လွန်တဲ့ပုဂ္ဂိုလ်တကယ်ပဲသူ့အတွက်အကျိုးရှိစေခြင်းလေဆိုလို့ရှိရင်တော့အမြတ်တမ်းပြီးဝေတာဟာအကောင်းဆုံးပါဒါတော့လုံပုံလုံနည်းရပြောဆိုခြင်းဖြစ်ပါတယ်မေတ္တာပွားလို့ရတယ်သို့တော့သူ့အတွက်ဘာမှအဓိပ္ပာယ်မရှိဘူးမေတ္တာပို့ပြီးမြဲအမြတ်တမ်းပြီးဝေတယ်ဆိုလို့ရှိရင်တော့သူ့အတွက်အဓိပ္ပာယ်ရှိပါတယ်ဒါတော့မှသူကတာရိခေါ်နိုင်တဲ့ဘဝကိုရောက်နိုင်မှမိတို့အမြတ်တမ်းပြီးဝေတဲ့အရာကိုတာရိခေါ်နိုင်ပြီးကောင်းတဲ့ဘဝကိုရောက်ရှိနိုင်ပါတယ်အဲ့တော့ဒီပုဂ္ဂိုလ်2ယောက်ကိုတဲ့မေတ္တာမပို့ရပါဘူးလိမ္မတူရာတည်သူမှာမေတ္တာမပွားနဲ့နောက်တစ်ခါမေတ္တာကိုရှေးဥစွာမပို့ရမယ်ပုဂ္ဂိုလ်4ယောက်ဆိုတာရှိပါတယ်မုံထာတသူလွန်ချစ်သူနဲ့လဲလူတက်ဖြာရန်သူမှာမေတ္တာမစနေတဲ့ကုံမုံတဲ့ပုဂ္ဂိုလ်လည်းပဲရှေးဥစွာမေတ္တာမပို့နေပေါ့နော်ဘာကြောင့်လဲဆိုတော့ကိုကဘုရားမှာမေတ္တာမပို့ရသေးဘူးကိုကိုလည်းမေတ္တာမပို့ရတခြားပဲပုဂ္ဂိုလ်မှာမေတ္တာမပို့ရသေးဘူးသတ္တရင်မေတ္တာပြပို့လေဆိုတာနဲ့ကုံမုံတဲ့ပုဂ္ဂိုလ်ကိုမေတ္တာပို့ပြီးဆိုလို့ရှိရင်သတ္တရင်ဘာဖြစ်လာမလဲဆိုလို့ရှိရင်ဒေါသတရားတွေဝင်လာမှာကုံမုံတဲ့ပုဂ္ဂိုလ်ရဲ့ပုံပေါ်လာတာဖြစ်တဲ့အတွက်မို့ဘလို့မှမအေးချမ်းနိုင်ဘူးပူလောင်မှုတွေပဲရှိလာမယ်စိတ်လိုမချလေးဖြစ်လာမယ်ရှေ့ဆက်ပြီးတော့မေတ္တာကမ္မဋ္ဌာန်းစီးပြန်နိုင်ဖို့ဆိုတာခက်ခဲသွားနိုင်တယ်ဒါကြောင့်မို့ရှေးဥစွာမေတ္တာမပို့ရမယ့်ပုဂ္ဂိုလ်4ယောက်ထဲမှာမုန်းတဲ့ပုဂ္ဂိုလ်ရှေးဥစွာမပို့ပါနဲ့အဲ့ဒါကနံပါတ်2ကအလွန်ချစ်မြတ်နိုးတဲ့ပုဂ္ဂိုလ်လည်းပဲမေတ္တာမပို့ပါနဲ့အလွန်ချစ်မြတ်နိုးတဲ့ပုဂ္ဂိုလ်မေတ္တာပို့ပြီလို့ဆိုလို့ရှိရင်ဘာဖြစ်တတ်တယ်လို့ဆိုရင်စောစောကပြောခဲ့တယ်လို့
တဏှာရာဂတွေဖြစ်သွားနိုင်လို့ပါနောက်တစ်ခါမချင်မမိုးအလေလက်ဖြစ်တဲ့ပုဂ္ဂိုလ်လည်းပဲရှိဥစွာမေတ္တာမပို့ရပါမချင်မမိုးအလေလက်ဖြစ်တဲ့ပုဂ္ဂိုလ်မေတ္တာသွားပြီးတော့ပို့မယ်ဆိုလို့ရှိရင်ကိုယ့်ရဲ့မေတ္တာတရားဟာမထိခိုက်နိုင်လို့မို့ပါဒါကြောင့်မို့မချင်မမိုးအလေလက်ဖြစ်တဲ့ပုဂ္ဂိုလ်လည်းပဲမေတ္တာမပို့ရပါရှိဥစွာမေတ္တာမပို့ရပါနောက်တစ်ခါကိုယ့်ရဲ့ယန္တုကိုလည်းပဲရှိဥစွာမေတ္တာမပို့ရပါကိုယ့်ရဲ့ယန္တုကိုမေတ္တာပို့ဖို့မေးလို့ဆိုလို့ရှိရင်ကိုယ့်ရဲ့ယန္တုရဲ့ပုံဟာပေါ်လာပြီးတော့သူပေါ်မှာယဉ်ညိုးပေါ်လာဒေါသဖြစ်เสียရှိဒေါသဖြစ်လာမယ်ဘယ်လိုမှအင်းချင်းချမ်းသာမှုဒုက္ခဆိုတာမရနိုင်တော့ဒါကြောင့်မို့မေတ္တာကိုရှိဥစွာမပို့ရမယ်ပုဂ္ဂိုလ်၄ယောက်ဆိုတာရှိပါတယ်မုန်းတဲ့ပုဂ္ဂိုလ်ရဲ့အလွန်ချစ်မြတ်နိုးတဲ့ပုဂ္ဂိုလ်ရဲ့မချင်မမုန်းအလယ်လတ်ဖြစ်တဲ့ပုဂ္ဂိုလ်ရဲ့ကိုယ့်ရဲ့ယန္တုရဲ့ဒီပုဂ္ဂိုလ်၄ယောက်ကိုရှိဥစွာမေတ္တာမပို့ရဘူးဒါပေမဲ့မေတ္တာတရားပွားတဲ့အခါမှာဘယ်လိုပွားရမလဲလို့ဆိုလို့ရှိရင်ကိုယ့်ကိုယ်ရှိဥစွာမေတ္တာပို့ရမှာပါကိုယ့်ကိုယ်ရင်ဆုံးမေတ္တာပို့ပြီးတော့ပြီးဆိုမှကိုယ်နဲ့နိစ္စရာပုဂ္ဂိုလ်တွေကိုမေတ္တာပို့ရပါမယ်ကိုယ်အိမ်မှာဆိုပါစို့ကိုယ်မေတ္တာပို့မယ်ဆိုရင်ကိုယ့်ကိုယ်ရှိဥစွာမေတ္တာပို့ကိုယ့်ကိုယ်မေတ္တာပို့ပြီးတော့ပြီးဆိုမှကိုယ့်ရဲ့အိမ်ထဲမှာရှိတဲ့ပုဂ္ဂိုလ်တွေအဲ့ဒီအိမ်ရမှာတစ်ဆင့်ဖြည်းဖြည်းချင်းနဲ့မေတ္တာဆက်ဝိုင်းကိုဖြန့်ကျက်သွားရပါမယ်အိမ်ပြီးသွားပြီးဆိုအိမ်နဲ့ဒီနာဝန်းကျင်မှာရှိတဲ့ရက်ွက်သူရက်ွက်သားအရာမှာတစ်ဆင့်နေသူနေသားမြို့သူမြို့သားနိုင်ငံသူနိုင်ငံသားကဘာသူကဘာသားတတ္တလောကကြီးတဖြည်းဖြည်းချင်းနဲ့ကိုယ့်ရဲ့စိတ်လိုင်းကိုဖြန့်ကျက်ပြီးတော့စကြဝဠာတိုင်းအဆုံးထိကိုမေတ္တာပေးပို့ရမှာပဲဖြစ်ပါတယ်ဒါကြောင့်မို့မေတ္တာပို့တော်မယ်ဆိုလို့ရှိရင်အရေးကြီးဆုံးကကိုယ့်ကိုယ်မေတ္တာပို့ပါမေတ္တာပို့ပြီးသွားပြီးကိုယ့်ကိုယ်မေတ္တာပို့ပြီးသွားပြီးဆိုလို့ရှိရင်ကိုယ်နဲ့နှိစက်ဆုံးပုဂ္ဂိုလ်တွေကိုမေတ္တာပို့ရင်တဖြည်းဖြည်းချင်းအဝေးသို့ဖြန့်ကျက်ပြီးတော့မှမေတ္တာပို့တာဟာတဘာဝကျနိစနစ်ကျတဲ့မေတ္တာပို့နည်းပဲဖြစ်ပါတယ်အဲ့တော့ကမ္မဋ္ဌာန်းအထုတ်တဲ့ယောဂီပုဂ္ဂိုလ်တရားအနေဖြင့်ဒီမေတ္တာကမ္မဋ္ဌာန်းဟာတိတ်ကိုလိုအပ်ပါတယ်အဲ့တော့ဘာကြောင့်မေတ္တာကမ္မဋ္ဌာန်းလိုအပ်တာလဲလို့ဆိုလို့ရှိရင်မြတ်စွာဘုရားလက်ထက်တုန်းကရဟန်းတော်ပေါင်း900တရားထုတ်ကြဘူးဆိုပြီးတော့မှတောထဲကိုရောက်သွားတယ်တောထဲရောက်တဲ့အခါမှာဆိုင်ရာသူတို့ကမ္မဋ္ဌာန်းတရားတွေအားထုတ်ကြတယ်တောထဲကိုရောက်လာတော့တောဆောင်တောင်ဆောင်တွေကဒီရဟန်းတော်တွေရဲ့သီလဂုဏ်သမာဓိဂုဏ်ပညာဂုဏ်အရှိန်ဝါတွေကြောင့်တစ်ပင်ပေါ်မှာမနေနိုင်ကြတော့သူတို့ရဲ့ဘုံဗိမာန်နေရာကိုစွန့်ပြီးတော့ဒီရဟန်းတော်တွေနဲ့ခဝေးနေရာလေးမှာတွားပြီးတော့မှနေကြရတယ်အဲ့ဒါလိုနေကြရတဲ့အခါမှာဒီတောဆောင်တောဆောင်တောင်ဆောင်ဒီနတ်တွေကစောင့်ပြီးတော့ကြည်တယ်ဒီရဟန်းတော်တွေဒီရက်နေ့နောက်ရက်ဆိုရင်တော့ပြန်သွားပါမယ်ရှိဥစွာဘာမှမလုပ်ကြနောက်တော့ရဟန်းတော်တွေကမပြန်တော့ဘဲနဲ့ဒီနေရာမှာပဲနေကြတော့မှာပဲဆိုပြီးတော့မှဘာလို့ကြတဲ့ဒီရဟန်းတော်တွေကိုခြောက်လန့်ကြတယ်ကြောက်ပွဲကောင်းတဲ့အတန်းတွေကြောက်ပွဲကောင်းတဲ့အနံ့တွေဒါတွေခြောက်လန့်လွတ်တဲ့အခါမှာရဟန်းတော်တွေဟာတမာတိကောင်းမှန်စွာမရရှိကြတော့တမာတိကောင်းမှန်စွာမရရှိတော့ဝိပဿနာရှုတဲ့အခါမှာလည်းပဲခန္ဓာရဲ့ဖြစ်ဖြစ်တည်မမြင်တော့စိတ်တည်ငြိမ်မှုတမာတိမရှိတဲ့ကာမကြောင်ကြားတွေဖြစ်မူမိုက်လဲကျသွားတဲ့ပုဂ္ဂိုလ်ကမူမိုက်လဲကျကျမကြီးချွတ်တဲ့ပုဂ္ဂိုလ်တွေလည်းကျမကြီးတရားချွတ်တဲ့ဘလို့မှတရားရှုမှလို့မရတော့ဒါနဲ့မြတ်စွာဘုရားကြီးပြန်ကြွသွားကြတယ်မြတ်စွာဘုရားကြီးရောက်တဲ့အခါမှာမြတ်စွာဘုရားဆင်ခြင်ကြည့်တဲ့အခါမှာဒီရဟန်းတော်နေဖြင့်အဲ့ဒီတော့ကိုအကြောင်းပြုပြီးတော့မှအားလုံးရဟန္တာဖြစ်သွားနိုင်တယ်ဆိုတဲ့အကြောင်းတရားကိုမြင်တော်မူပါတယ်မြင်တော်မူသည့်အတွက်မြတ်စွာဘုရားဘာလို့တည်းလို့ဆိုလို့ရှိရင်မိတို့ရွတ်ဖတ်နေတဲ့မေတ္တာတုတ်ကိုသင်ကြားပေးပါတယ်จิตသားတို့တဲ့အခုချိန်ကနေစပြီးတော့ဒီမေတ္တာတုတ်ကိုရွတ်လဲရွတ်သွားပါတဲ့ပွားလဲပွားပါဟောဒီတည်ဝင်ကျောင်းကနေထွက်တာနဲ့တပြိုင်နဲ့ငါသင်ကြားပြီးတာနဲ့တပြိုင်နဲ့သင်တို့တော့အုပ်ရောက်တဲ့အထိမေတ္တာကမ္မဋ္ဌာန်းကိုစီးပြန်ပြီးတော့သွားဆိုပြီးမြတ်စွာဘုရားသင်ကြားပေးပါတယ်ရဟန်းတော်တွေကလည်းပဲဘာလို့တလဲလို့ဆိုလို့ရှိရင်တည်ဝင်ကျောင်းတရားနေစပြီးတော့မှသူတို့ရဲ့နေထိုင်ရဟုတ်တယ်ရောက်တဲ့အထိဒီမေတ္တာကမ္မဋ္ဌာန်းပွားလဲပွား
အဲ့ဒီလိုရွတ်ဖတ်တဲ့အခါမှာစောစောကအနောက်ရှက်ပြီးတဲ့ဒိုးဆောင်တာတောင်ဆောင်တာဒီအနောက်ရှက်မပြီးတော့ဘဲနဲ့ကြီးကြွကြတယ်ဒီရန်တော်တွေကိုကူညီပေးကြတယ်ငါတို့ရဲ့ရန်သူမဟုတ်ဘူးငါတို့ရဲ့မိတ်ဆွေတွေပဲဆိုပြီးတော့မှသူတို့ရဲ့ကူညီမှုရတဲ့အခါမှာရန်တော်တွေဟာတမာတိကောင်းမွန်စွာရသွားတယ်တမာတိကောင်းမွန်စွာရရှိပြီးတဲ့နောက်ဥပဒနာတင်ရှုတဲ့အခါမှာခန္ဓာရဲ့ဖြစ်ပျက်တွေပြန့်ပြန့်ကွဲမြင်ပြီးတော့အားလုံးရဟန္တာဖြစ်သွားတဲ့တာရကတွေရှိခဲ့ပါတယ်အဲ့တော့မေတ္တာပွားတယ်ဆိုတာမိတ်ဆွေဖွဲ့ခြင်းပဲငါရန်သူမဟုတ်ဘူးမိတ်ဆွေအဲ့တော့ဦးဇင်းတို့မိသားစုမှာလည်းပဲဒီမေတ္တာတရားလိုအပ်တာပဲမိသားစုမှာမေတ္တာမရှိဘူးဆိုရင်မိသားစုအဆင်မပြေဘူးတယောက်နဲ့တယောက်တစ်ပေါက်ခွန်ချင်းကုန်ငယ်စကားတွေပြောမယ်ညင်ညင်ဖို့လည်းမရှိတော့ကဲအဖွဲ့အစည်းတစ်ခုမှာလည်းပဲမေတ္တာမရှိဘူးကာယကမေတ္တာမရှိဘူးဝစီကမေတ္တာမရှိဘူးမနောကမေတ္တာမရှိဘူးဆိုလို့ရှိရင်အဲ့ဒီအဖွဲ့အစည်းမှာလည်းပဲညင်ညင်မှုမရှိတော့အဲကြောင့်မေတ္တာဆိုတာချောစီလောကီအတွက်မေတ္တာလောက်အင်အားကောင်းတဲ့အရာမရှိပါဘူးလောကုတ္တရာအတွက်ဆိုလို့ရှိရင်တော့ပညာလောက်အင်အားကောင်းတဲ့အရာမရှိပါဘူးအဲ့တော့ဦးဇင်းတို့တွေကလောကီလူသားတွေဖြစ်သည့်အတွက်မို့မေတ္တာတည်ဟူသောကြိုးဖြင့်ခိုင်ခိုင်မာမာကြည်နာရပါမယ်ဒီမှာလည်းပဲမေတ္တာကြိုးဖြင့်ခိုင်ခိုင်မာမာချီထားမယ်ဆိုရင်ကြည်လက်သွားပါမယ်ညီညွတ်သွားပါမယ်ဖွဲ့စည်းတစ်ခုမှာလည်းပဲမေတ္တာကြိုးဖြင့်ခိုင်ခိုင်မာမာချီနှောင်လိုက်နိုင်မယ်ဆိုလို့ရှိရင်ကြည်လက်သွားပါမယ်ညီညွတ်သွားပါမယ်ဒါကြောင့်မေတ္တာလောက်အင်အားကောင်းတဲ့အရာဟာမရှိပါဘူးအဲ့တော့မေတ္တာပွားတဲ့အခါမှာဦးဇင်းတို့မေတ္တာတုံမှာကဘာတာယတန်နိယံဗုဒ္ဓမာယုတမာနုတကေမိခင်ဖြစ်သူကတူဦးတဲ့တယောက်တည်းမွေးထားတဲ့သားတယောက်ကိုတက်တက်ဆုံးချစ်ခင်တဲ့မေတ္တာမျိုးကိုတတ္တဝါတွေကိုပေးပါအဲ့တော့မေတ္တာဆိုတာသူတစ်ပါးရဲ့အကျိုးလိုလားတဲ့စိတ်ကနေခြင်းပဲဖြစ်တယ်အဲ့တော့မေတ္တာတရားကိုပွားတဲ့အခါမှာရွံ့ယုံတင်မဟုတ်ဘဲနဲ့ကြကြနနပွားတတ်ဖို့လိုအပ်ပါတယ်ဘုရားဘာသာဝင်တွေအတွက်ဒီမေတ္တာတို့ဗုဒ္ဓနုတ္တိတို့ဒီကမ္မထံလေးတွေကိုကြကြနနပွားတတ်မယ်ဆိုရင်ပဲချမ်းသာဒုက္ခကိုဖြစ်ပါတယ်အဲ့တော့ဦးဇင်းရဲ့မောင်တော်မြေစင်းနီးမှာဆိုလို့ရှိရင်မြေစင်းနီးရိတ်တာတိုင်းသွားရောက်ပြီးတော့အာထုတ်ပြီးလို့ဆိုလို့ရှိရင်ဆရာတော်ဘုရားကြီးရဲ့နိစ္စနစ်ရအခြေခံကနေကြကြနနသင်ကြားပေးရတဲ့တုံးစံရှိပါတယ်ဘုရားဘာသာဝင်တွေအတွက်အခြေခံချဆုံးရပါလေဆိုလို့ရှိရင်၈ခုပုံ၈ခုနီးပဲဆရာတော်ဘုရားကြီးရှိစဉ်တုန်းကဆိုလို့ရှိရင်ဆရာတော်ဘုရားကြီးကိုရောက်သွားတဲ့အခါမှာဆရာတော်ဘုရားကြီးကသူ့ကိုဘာပဲလူလာတဲ့ပုဂ္ဂိုလ်ရဲ့၈ခုပုံ၈ခုတာကိုရှေးဥစွာသုံးသပ်ကြည့်တာပဲအကဲကကြည့်လိုက်တယ်သူ့ကို၈ခုလုံးဖို့၈ခုပုံ၈ခုနီးမကြာနာဘူးဆိုလို့ရှိရင်ဆရာတော်ဘုရားကြီးက၈ခုပုံ၈ခုနီးကိုပြင်ပြီးတော့မှသင်ကြားပေးတာမျိုးရှိပါတယ်အမြင့်သီးနည်းပြင်ပြတတ်နေတဲ့ရိတ်တာတိုင်းမှာလည်းပဲထုံနည်းလည်းကောင်းတယ်ဘုရားစခန်းဖွင့်တဲ့ရက်မှာပဲခေချင်းကြီးငါးပြပြီး၈ခုပုံ၈ခုနီးကိုကြကြနနသင်ကြားပေးရပါတယ်ဒါဗုဒ္ဓဘာသာဝင်နေတဲ့အခြေခံနေစတာပါကာကြီးကနေစတာကိုလည်းပဲဦးဇင်းတို့ online တရားစခန်းမှာရှေးဥစွာပြုဝဲပဋိကံကိစ္စလေးတွေမနေ့ကပြောကြားပြီးသွားပြီဗုဒ္ဓနုတ္တိပွားများပုံပွားများနည်းလေးတွေသင်ကြားပေးပြီးသွားပြီယနေ့မှာတော့မေတ္တာကမ္မထံပွားများအတုတတ်ဖို့သင်ကြားပေးမှာပါမေတ္တာပွားတဲ့အခါမှာဘယ်လိုပွားရမလဲဘယ်လိုစိတ်နဲ့စိတ်ထားလေးထားရမယ်ဒါသင်ကြားပေးမှာပါအဲ့တော့မေတ္တာပွားတဲ့အခါမှာမာယုတာဧကဗုဒ္ဓမာနုရကေနဲ့မိခင်ဖြစ်သူကတူဦးတဲ့တယောက်တည်းမွေးထားတဲ့သားတယောက်ကိုအသက်တက်ဆုံးချစ်ခင်မြန်နိုးတဲ့မေတ္တာမျိုးကိုတတ္တဝါတွေကိုပေးရမယ်အဲ့တော့မေတ္တာပွားတဲ့အခါမှာဦးဇင်းတို့ကဘယ်လိုလဲဆိုလို့ရှိရင်ဓာတ်ပုံကင်မရာရိုက်တယ်လို့ပါပဲဓာတ်ပုံကင်မရာရိုက်တော့မယ်ဆိုလို့ရှိရင်ပုံထဲမှာပုံလေးတစ်ပုံပေါ်လာမှခလုတ်ကလေးကိုဖြက်ကလေးနှိပ်ချလိုက်တယ်လို့မျိုး
မေတ္တာပွားတဲ့အခါမှာလည်းပဲကိုပေးဖို့မဲ့သူရဲ့ပုံကလေးအမေကိုမေတ္တာပို့မဲ့ဆိုရင်အမေရဲ့ပြုံးပျော်ရွှင်နေတဲ့ပုံကလေးဘောလောင်အာယုံယူပြီးတော့မှမေတ္တာပွားရမှာပါအဖေကိုမေတ္တာပို့မဲ့ဆိုရင်အဖေရဲ့ပြုံးပျော်ရွှင်တဲ့မေတ္တာပုံလေးသားသမီးကိုမေတ္တာပို့မဲ့ဆိုရင်သားသမီးရဲ့ပြုံးပျော်ရွှင်နေတဲ့ပုံလေးကိုအာယုံယူပြီးတော့မှစိတ်ထဲကနေလိုက်လိုက်လဲလဲနဲ့ကြံပါပါစေချမ်းသာပါစေဆိုပြီးဒီလိုမေတ္တာပွားရမှာပါဒါတူးချင်းတရားချင်းပဲမေတ္တာကမ္မဋ္ဌာန်းစီးပြန်တဲ့အခါမှာတော့ဒီလိုတူးချင်းတရားချင်းရှုမှတ်ပွားများအားထုတ်နေလို့တော့အဆင်မပြေပါဘူးအဲ့တော့ဘာလို့ကြားရမလဲလို့ဆိုလို့ရှိရင်အားလုံးခြုံငုံပြီးတော့မှမိမိတို့တွေဟာမေတ္တာတရားပွားများရမှာဖြစ်ပါတယ်ဒါပြင်အားလုံးခြုံငုံပြီးတော့မေတ္တာကမ္မဋ္ဌာန်းဘယ်လိုပွားများအားထုတ်မလဲလို့ဆိုလို့ရှိရင်ပထမဆုံးကိုရှိတဲ့၌သကောဝိုင်းကဲ့သို့စိတ်ဝိုင်းနဲ့စိတ်ဝိုင်းတစ်ခုပြုလုပ်လိုက်ပါသကောဝိုင်းရှိတဲ့သကောဝိုင်းပမာဏလောက်ရှိတဲ့စက်ဝိုင်းတစ်ခုရှေးဥစွာပြုလုပ်လိုက်ပါသကောဝိုင်းပမာဏလောက်ရှိတဲ့စက်ဝိုင်းတစ်ခုရှေးဥစွာပြုလုပ်ပြီးသွားပြီဆိုလို့ရှိရင်30ပုံသားတတဝါတွေကိုအဲ့ဒီကိုထည့်လိုက်ပါ30ပုံသားတတဝါတွေကိုအဲ့ဒီထည့်ပြီးသွားပြီလို့ဆိုလို့ရှိရင်ကိုမေတ္တာပို့ပါမယ်ကိုရဲ့ပြုံးပျော်ရွှင်နေတဲ့ပုံလေးအာယုံယူပြီးတော့မှငါသည်ဘေးရန်ကင်းရပါလို့ဤချမ်းသာရပါလို့ဤငါဘေးရန်ပါချမ်းသာတကယ်သို့အဲ့တော့ဒီတို့ဆိုတဲ့နေရာထိကိုမေတ္တာပို့ပါမယ်ကိုရဲ့ပြုံးပျော်ရွှင်နေတဲ့ပုံလေးအာယုံယူပါမယ်ငါသည်ဘေးရန်ကင်းရပါလို့ဤချမ်းသာရပါလို့ဤငါဘေးရန်ကင်းကွာချမ်းသာတကယ်သို့ပြီးသွားပြီဆိုမှစဝိုင်းကိုအာယုံပြုပါမယ်စဝိုင်းဆိုတာစဝိုင်းကြီးမြင်စရာမလိုပါဘူးစဝိုင်းထဲမှာစောတတဝါတွေထည့်ထားပါတယ်စဝိုင်းထဲမှာရှိတဲ့ကုန်းပန်းနေတဲ့တတဝါတွေရှိပန်းနေတဲ့တတဝါတွေကောင်းကင်မှာပြန်နေတဲ့ငှက်တီပေါ့နော်မြင်နိုင်တဲ့လောက်မြင်အောင်အာယုံပြုလိုက်ပါကုန်းနေရှိနေကောင်းကင်နေတတဝါတွေကိုအာယုံယူလိုက်ပါအာယုံပြုပြီးသွားပြီလို့ဆိုလို့ရှိရင်အသက်နဲ့ခန္ဓာကိုယ်ထင်ရှားရှိကြတဲ့တတဝါတွေဘေးရန်ကင်းကြပါစေချမ်းသာကြပါစေပြီးတော့ဖုန်းစကရင်မှာပေါ်နေတဲ့စာသားလေးကိုကြည့်လိုက်ပါမေတ္တာပွားဖို့ပုံဆိုတာလေးရှိပါတယ်အဲ့တော့မေတ္တာပွားတော့မယ်ဆိုလို့ရှိရင်ဒီပုံစံတိုင်းလေးပွားရမှာပါကိုရှိတဲ့၌သကောဝိုင်းတစ်ခုစိတ်တဲကပြုလုပ်လိုက်ပါပြုလုပ်ပြီးသွားပြီဆိုရင်သုံးတဲ့ပုံသားတတဝါတွေကိုအဲ့ဒီတဲကိုထည့်ပါပြီးရင်ကိုမေတ္တာပို့ရပါမယ်ကိုရဲ့ပြုံးပျော်ရွှင်နေတဲ့ပုံလေးကိုအာရုံယူလိုက်ပါငါသည်ဘေးရန်ကင်းရပါလို့ဤချမ်းသာရပါလို့ဤငါဘေးရန်ကင်းကွာချမ်းသာတကယ်သူအဲ့ဒီတို့ဆိုတဲ့နေရာဒီကိုအာရုံပြုတာပါပြီးတော့ပြီဆိုရင်တတ္တဝါတွေကိုအာရုံပြုပါအသက်နဲ့ခန္ဓာကိုယ်ကုန်းမှနေတဲ့တတ္တဝါရေမှနေတဲ့တတ္တဝါကောင်းကင်မှာပြန်နေတဲ့တတ္တဝါဒါတွေကိုအာရုံယူပါအသက်နဲ့ခန္ဓာကိုယ်ထင်ရှားရှိကြတဲ့တတ္တဝါတွေဘေးရန်ကင်းကြပါစေချမ်းသာကြပါစေကိုအာယုံယူအာတိဘေးရန်ကင်းရပါလို့ဤချမ်းသာရပါလို့ဤငါဘေးရန်ကင်းကွာချမ်းသာတကယ်သို့အသက်နဲ့ခန္ဓာကိုယ်ထင်ရှားရှိကြကုန်သောတတ္တဝါတွေဘေးရန်ကင်းကြပါစေချမ်းသာကြပါစေဒါလေးကို3ချိန်လောက်မေတ္တာပို့ပြီးသွားပြီဆိုရင်အရာဒီမျက်နာတွေကိုတစ်ချိန်မေတ္တာပို့ပါမယ်အရာမျက်နာတွေမေတ္တာပို့တဲ့အခါမှာကိုယ့်ရဲ့စိတ်ကိုအဆုံးထိလွတ်ပြီးတော့မေတ္တာပို့ပါမယ်ဥပမာအဖြစ်အရှိရမေတ္တာပို့မယ်ဆိုပါစို့အရှိဆိုတာနဲ့ဆွဲငင်ပြီးတော့ပို့ပါအရှိရမှာရှိတဲ့ခုံးတော်နေတဲ့တတဝါရေမှနေတဲ့တတဝါကောင်းကင်မှာ
ပြန်နေတဲ့ငှက်တဲ့ဝေးကုန်းလုံးအရှိမျက်နှာအရှိရမှာရှိတဲ့စစ်ကြောဝါဒတရားအဆုံးအထိကိုယ့်ရဲ့စိတ်လိုင်းကိုဆွဲငင်ပြီးတော့ပို့ပါရှေးရ၌ရှိသောတတဝါဒီဘေးရန်ကင်းကြပါစေချမ်းသာကြပါစေအရှိရမေတ္တာပို့ပြီးသွားပြီဆိုလို့ရှိရင်အရှိတောင်တော့အရှိတောင်တော့မှလည်းပဲဒီလိုပဲဆွဲငင်ပြီးတော့မေတ္တာပို့ပါအရှိတောင်တော့မေတ္တာပို့ပြီးသွားပြီဆိုရင်တောင်ရက်တောင်ရပြီးသွားပြီဆိုရင်နောက်တောင်တော့နောက်တောင်တော့မေတ္တာပို့ပြီးသွားပြီဆိုရင်နောက်ရက်နောက်ရမေတ္တာပို့ပြီးသွားပြီဆိုရင်နောက်မြောက်တော့နောက်မြောက်တော့မေတ္တာပို့ပြီးသွားပြီဆိုရင်မြောက်အရက်မြောက်ရပို့ပြီးသွားပြီဆိုရင်ရှင်းမြောက်တော့ရှင်းမြောက်တော့မေတ္တာပို့ပြီးသွားပြီဆိုလို့ရှိရင်အရှိရအဲ့တော့အရှိရမေတ္တာပို့ပြီးသွားပြီဆိုမှအောက်ရ၌ရှိကြကုန်သောအပေဘုံအပေသားငရဲအပေဘုံပေသားတတဝအားလုံးတို့သည်ဘေးရန်ကင်းကြပါစေချမ်းသာကြပါစေအောက်ရကိုမေတ္တာပို့ပြီးသွားပြီဆိုမှအထက်ရကိုမေတ္တာပို့ပါမယ်အထက်ရ၌ရှိသောနန္ဒစကြဝဠာနန္ဒနတ်ပြမာတို့ဘေးရန်ကင်းကြပါစေချမ်းသာကြပါစေဒီလိုမေတ္တာပို့ပါမယ်ဒါကိုတစ်ခေါက်အရမျက်နှာလက်ပတ်ပြီးတော့တစ်ချိန်ဆွဲငင်ပြီးတော့မေတ္တာပို့ပါအဲ့ဒါလို့တစ်ချိန်တစ်ခေါက်မေတ္တာပို့ပြီးသွားပြီဆိုမှအခုဆွေရိုးလေးတိုင်းကို၃ချိန်မေတ္တာပို့ပါမယ်ကိုယ့်ရဲ့ပုံကလေးကိုအာရုံယူပါငါသည်ဘေးရန်ကင်းရပါလို့ဤချမ်းသာရပါလို့ဤငါဘေးရန်ကင်းကွာချမ်းသာတကယ်သို့အသက်နဲ့ခန္ဓာကိုယ်ထင်ရှားရှိကြတဲ့တတဝါတွေဘေးရန်ကင်းကြပါစေချမ်းသာကြပါစေငါသည်ဘေးရန်ကင်းရပါလို့ဤချမ်းသာရပါလို့ဤငါဘေးရန်ကင်းကွာချမ်းသာတကယ်သို့အသက်နဲ့ခန္ဓာကိုယ်ထင်ရှားရှိကြတဲ့တတဝါတွေဘေးရန်ကင်းကြပါစေချမ်းသာကြပါစေဒါကို၃ချိန်၃ခေါက်လောက်မေတ္တာပို့ပါအဲ့ဒါလို၃ချိန်၃ခေါက်လောက်မေတ္တာပို့ပြီးသွားပြီဆိုရင်အရမျက်နှာတစ်ခေါက်မေတ္တာပို့ပါမယ်အရမျက်နှာတစ်ခေါက်မေတ္တာပို့ပြီးသွားပြီဆိုလို့ရှိရင်ဒီဆိုရိုးလေးတိုင်း၃ခါမေတ္တာပို့ပါမယ်အဲ့ဒါလိုမေတ္တာပွားနေရင်လည်းစိတ်တွေပြန်လွန်လာတယ်စိတ်တွေရှုပ်လာတယ်မရတာအဆင်မပြေဘူးဆိုလို့ရှိရင်တတင်ကတခဏဗုဒ္ဓနုတ္တိကမ္မထံလေးကိုပြောင်းပြီးတော့ပွားများအားထုတ်ပါအဲ့ဒါလိုမေတ္တာပွားများအားထုတ်မယ်ဆိုရင်မေတ္တာရဲ့အကျိုးတရားတွေခံစားရမှာပဲဖြစ်ပါတယ်အဲ့တော့မေတ္တာရဲ့အကျိုးတရား17မျိုးရှိပါတယ်ဒါတွေတော့ဦးဇင်းတို့တွေပြောမနေတော့ပါဘူးပေါ့နော်အဲ့တော့မေတ္တာတရားပွားတယ်ဆိုတာလည်းပဲကိုယ်စောင့်ရှောက်ခြင်းပါပဲအဲ့တော့ဒီပွားမှာမေတ္တာတရားပွားတဲ့ပုဂ္ဂိုလ်ဟာပတ်ဝန်းကျင်နဲ့အစဉ်ပြေလာမယ်ကိုယ့်ရဲ့လုပ်ငန်းကိုင်ငန်းတွေအစဉ်ပြေလာမယ်လူချစ်လူခင်တွေပေါ်များလာမယ်အန္တရာယ်တွေမကြရအဲ့တော့တမာတိထူထောင်တဲ့အခါမှာလေးပဲနော်လွယ်ကူစွာနဲ့တမာတိတရားတွေရရှိနိုင်ပါတယ်ဒါကြောင့်မို့ဒီနေ့9နာရီပေးလိုက်တဲ့အချိန်ကနေစတင်ပြီးတော့မနက်ဖြန်9နာရီအထိကိုမေတ္တာကမ္မထံစိတ်ပေါ်များအထုပ်ပါလို့ပြောကြရင်တရားနေကြပါတည်း သာဓုသာဓုသာဓုပါဗျာ